မဲ24နာရီတွင်ဒေသချုံမှာမိုးကြီးပြီးလေပြင်းကျနိုင်မဲ့အန္တရာယ်ရှိတယ်လို့ MM Weather Page ကဖော်ပြပါတယ်။လာမဲ့24နာရီတွင်တန်လွဲမြို့နယ်မောင်းလမြိုင်ပေါင်းဖန်တထန်ဦးနဲ့ဒုံမြို့နယ်တွေမှာဒါအပြင်ကချင်ပြည်နယ်နောင်မွန်းထပ်ပိုင်းဒေသတွေမှာမိုးရိမ်ရင်လေးလက်မနဲ့ထက်ရွာနိုင်ပြီးမိုးကြီးနိုင်မဲ့အခြေအနေကိုတွေ့ရတဲ့အတွက်အဲ့ဒီမြို့နယ်များနဲ့အနီးတစ်ဝိုက်ဒေသများမှာပြည်သူများရေကြီးရေရှမ်းနိုင်မယ်သဘာဝဘေးအန္တရာယ်ကိုသတိထားနိုင်ဖို့ဖြစ်တယ်လို့မိုးစလစောင့်ကြည့်လေ့လာသူတို့ဖြစ်တဲ့ဦးဝင်းနိုင်ငံဆိုပါတယ်မွန်ပြည်နယ်နဲ့ရန်ကုန်အင်အားပရိပဲခူးတိုင်းကမ်းရိုးတိုင်းဒေသတွေမှာလေပြင်းတက်နိုင်ပြီးလေတိုက်နှုန်းဟာတစ်နာရီကို25မိုင်ကနေမိုင်30ကျော်ထိရှိနိုင်ပါတယ်လို့မိုးစလစောင့်ကြည့်လေ့လာသူဖြစ်တဲ့ဦးဝင်းနိုင်ငံဆိုပါတယ်မိုးလူအသားနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ချက်အရတော့ကပလီပင်လယ်ပင်လယ်ပင်ကလာပင်လယ်အော်ရမာတော်မုတ်တုံလေးအာကောင်နေပါတယ်ဒီနေ့ညနေထိခမန်းကျဲရစကိုင်းလိုင်းအောက်ပိုင်းမန္တလေးမကွေကြားပြည်နယ်တို့မှာနေရာကျကျဲချင်းပြည်နယ်မှာနေရာစစ်စစ်နဲ့ကြံတိုင်းနယ်ပြည်နယ်တို့မှာနေရာအနှံ့မိုးထစ်ချုံရွာပြီးရခိုင်ပြည်နယ်မှာဒေသလိုက်နဲ့စကိုင်းထပ်ပိုင်းရန်ကုန်အေရဝတီတနင်္သာရီကချင်းပြည်နယ်ရကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအကွက်မိုးကြီးနိုင်တယ်လို့သိရပါတယ်မြမပင်လယ်ပြင်မြမကံရုံတချောင်းနဲ့ကဲလုတ်ပင်လယ်ပြင်တို့မှာတခါတည်းကမိုးသက်လေပြင်ကြောက်ပြီးလှိုင်းကြည့်နိုင်ပါလေမိုးသက်လေပြင်ကြောက်စဉ်ရေပြင်းမြေပြင်ဟာတနအီကို35မိုင်ကနေမိုင်40အထိတက်ခတ်နိုင်ပါလေလှိုင်းမြေဟာမြမကံရုံတချောင်းနဲ့ကဲလုတ်ပင်လယ်ပြင်တို့မှာရှစ်ပင်မှာ17ပင်ခန့်ရှိနိုင်ပါလေနောက်နှစ်ရက်အတွက်ခမန်းကျဲရစကိုင်းထပ်ပိုင်းပဲခူးရန်ကုန်အေရဝတီတနင်္သာရီကချင်းပြည်နယ်နဲ့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပို့လာနိုင်တယ်လို့မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကတော့ထုတ်ပြန်ပါတယ်